ဆင့်နှိမ်ကဘာကျော်ပစ္စည်း AK ဝက်သားကိုစစ်ဆေးတွေ့ရှိရသည့်ပစ္စည်းအားခွဲခြားသတ်မှတ်ခြင်းပြီးဆုံးပါပြီကဘာနှစ်ခုကူးတန်းရောင်းဝယ်ရေးစနစ်အောင်မြင်စွာချိတ်ဆက်ပြီးပါပြီဒါကငါရဲ့နောက်ဆုံးပိုင်ဆိုင်မှုအရင်းနှီးပဲကျိုးမီရွှမ်းငါအသက်ရှူနေတဲ့ရွေးတော့မင်းအေးခံအမဲသားတစ်တာတောင်ယူသွားလို့ရမှာမဟုတ်ဘူးအထဲမှာလူရှိနေတာတေချာတဲ့ခြံရှင်းကျိုးတကားဖွင့်ဆန်းဒီနေ့ဒီကုန်ပစ္စည်းတွေကိုအပြည့်ယူရမယ်ဟာရွှမ်း39သိန်းငါရဲ့ပိုင်ဆိုင်မှုအားလုံးပဲအခုတော့ရောင်းမထွက်တဲ့ဒီ AK ဝက်သားတွေပဲကျန်တော့တယ်အင်ရှင်ဒီအကျွေးတန်ကြောင့်စိတ်ဖိစီးမှုမြင့်မားနေကြောင်းစစ်ဆေးတွေ့ရှိရသည့်အဆင့်နှိမ်ကဘာကျော်ပစ္စည်း AK ဝက်သားကိုစစ်ဆေးတွေ့ရှိရသည့်ပစ္စည်းအားခွဲခြားသတ်မှတ်ခြင်းပြီးဆုံးပါပြီကဘာနှစ်ခုကူးတန်းရောင်းဝယ်ရေးစနစ်အောင်မြင်စွာချိတ်ဆက်ပြီးပါပြီရည်မှန်းထားသောဈေးကွက်နှင့်အောင်မြင်စွာကိုက်ညီမှုရှိပါသည့်ဈေးကွက်မှာဆန်လန်ကဘာချင်းရွက်လက်နက်ပစ္စည်းကိုင်း၏စမ်းသပ်နေမည်ဖြစ်သည်အခွင့်အရေးရောက်လာပြီကျိုးမီရွှမ်းမင်းကဒီ AK ဝက်သားတွေကိုရွှန်း3000တောင်အများကြီးပဲလို့ပြောခဲ့တယ်မဟုတ်လားဒါဆိုရင်တခြားကဘာတစ်ခုမှာဒါတွေကဘယ်လောက်တန်ဖိုးရှိမလဲဆိုတာငါစောင့်ကြည့်လိုက်အောင်မယ်မြန်စုပ်ကြအဆင့်3 AK ဓာတ်ပြန်ကမိဖို့ပောက်ကွဲတော့မယ်မင်းကဘသူလဲချင်းရွက်လက်နက်ပစ္စည်းကိုင်းရဲ့တားမြင့်နယ်မြေတွေကိုဘလို့တောင်တတိရှိဝင်လာရတာလဲအလွန်အေးများတဲ့ဝိညာဉ်စီမရှိရင်မိစိတ်ကိုဖြေဖြောက်လို့မရဘူးဒါဆိုရင်အမတ်တဲ့အလုပ်ယုံတစ်ခုလုံးပြကျသွားလိမ့်မယ်အလွန်အေးများတဲ့ဝိညာဉ်စီဟုတ်လားမင်းတို့က AK နေတဲ့စီကိုလိုချင်တာမလားဒါကိုတုံးကြည့်ပါတတိရှိလာတဲ့လူသားပဲမင်းခန္ဓာကိုယ်မှာဝိညာဉ်စွမ်းအားတစ်စက်တောင်မရှိပဲရှောက်ပြောရဲတယ်ပေါ့တားရဲစီအလွန်အေးများတဲ့တားရဲစီပဲတေလူကိုရှင်းအောင်ကုတတ်တယ်လို့ပဲစမ်းကြည့်လိုက်ပါမင်းတို့ဘာကိုစောင့်နေတာလဲဝက်သားကိုလက်နက်ပြုတ်လို့တီးမိဖို့ထဲသို့ထည့်လိုက်သည်ဟာအောင်မြင်သွားပြီအဆင့်3 AK ဓာတ်ပြန်အောင်မြင်သွားပြီဒီလူသားကဘာတူလဲကျွန်တော်နာမည်ကချမ်းရှင်းကျိုးပါကုန်တယ်တယောက်ပါမင်းတို့ရဲ့ဓာတ်ကိုကာကွယ်ဖို့ကူညီပေးခဲ့ပြီးပြီဆိုတော့ကျွန်တော်တို့စီးပွားရေးအကြောင်းပြောလို့ရမလားမင်းလက်ထဲမှာဒီလိုစီမျိုးဘလောက်တောင်ကြံသေးလဲလိုချင်တဲ့လောက်ရှိပါတယ်ဒါပေမဲ့ကျွန်တော်ကဝိညာဉ်ကြောက်တုံးတွေကိုမလိုချင်ဘူးဒါဆိုမင်းဘာလိုချင်တာလဲတာမန်လူသားတွေလည်းစားသုံးလို့ရတဲ့ဆေးလုံးတွေကိုလိုချင်ပါတယ်ဒါကအဆင့်နဲ့ရုပ်ရည်ထိမ့်သိမ့်တဲ့ဆေးလုံးပဲ3ရက်အတွင်းမှာဒီအလွန်အေးများတဲ့စီရဲ့အစာတစ်ဆက်စကိုငါလိုချင်တယ်သဘောတူတယ်ဂိုင်းတခင်လေးမင်းရဲ့ကုံလောင်ယုံကိုအစင်တစ်ပြင်ထားလိုက်ပါပထမဆုံးအကြိမ်ကဘာကျော်ကူတန်းရောင်းဝယ်ရေးအောင်မြင်ပါသည်ပြန်လဲထွက်ခွာမိလမ်းကြောင်းကိုဖွင့်လှစ်လိုက်ပါပြီဟာဒါကဘာကြီးလဲအိမ်မက်မဟုတ်ဘူးအေးခဲထားတဲ့ဝက်သားတစ်တာနဲ့လဲလာနိုင်ခဲ့ပြီသတိပေးချက်စွမ်းအင်မြင့်မားသောပစ္စည်းဖြစ်သည့်အဆင့်နဲ့ရုပ်ရည်ထိမ့်သိမ့်စေဖို့စတကဘာထဲသို့ရောက်ရှိလာခြင်းကိုစစ်ဆေးတွေ့ရှိရပါသည်တာမန်လူသားများတိုက်ရိုက်တောက်သုံးပါကစွမ်းအင်လွန်ကဲပြီးတေဆုံးနိုင်ခြေတရားရာခိုင်နှုန်းရှိပါသည်စွမ်းအင်လျှော့ချပြီးမှအသုံးပြုရန်အကြံပြုပါသည်အကြံပြုထားသောဖြော်စက်မှုအချို့မှာတသိန်းပုံတစ်ပုံဖြစ်ပါသည်တသိန်းပုံတစ်ပုံဖြော်ရမယ်ဟုတ်လားဆေးလုံးတစ်လုံးကကဘာမြေပေါ်မှာဆိုရင်တန်ဖိုးမဖြတ်နိုင်တဲ့နက်ဆေးတွေအများကြီးဖြစ်လာမှာပဲမနှက်ဖြန်မွန်းတဲ့ချိန်ထိပတ်စံမရရင်ငါဆေးရုံကိုသွားပြီးမင်းအမေစီကနေပတ်စံတောင်းမယ်ရုပ်ရည်ထိမ့်သိမ့်စေကိုရောင်းထုတ်နိုင်မဲ့နီလန်းကိုစဉ်းစားရမယ်ဟုတ်ပြီလူရွှေမေရှိတာပဲဒီနေ့ကစပြီးငါဘဝကိုပြောင်းလဲပြစ်မယ်340တန်ဆက်ပစ္စည်းတွေတုံးထားတာတော့မျက်နှာပေါ်ကအမဲဆက်တွေကနည်းနည်းလေးတောင်မလျှော့သွားဘူးမင်းတို့ကငါ့ကိုမတုံးလို့မှတ်နေတာလားမင်းကဘာတူလဲလုံခြုံရေးတွေဘယ်ရောက်ကုန်လဲမမလေးလူကျွန်တော်မမလေးရဲ့မျက်နှာပေါ်ကပြဿနာကိုဖြေရှင်းပေးဖို့လာတာပါဟက်မင်းလိုကောင်းကလားရုပ်ရည်ထိမ့်သိမ့်စေတစ်ဆက်တည်းနဲ့3မိနစ်အတွင်းအဲ့ဒီအမဲဆက်ကိုပျောက်ကွယ်သွားစေရမယ်နက်ဆေးတောင်မှ3မိနစ်နဲ့မပျောက်နိုင်ဘူးအာနိတင်မရှိရင်ကျွန်တော်ခြေထောက်တစ်ဖက်ကိုအကျိုးရိုက်ပစ်လို့ရတယ်အာနိတင်ရှိရင်တော့ဒီရုပ်ရည်ထိမ့်သိမ့်စေတစ်ပလင်းကို30ချက်ပါကောင်းပြီမင်းမှာဘာအရေးချင်းရှိလဲဆိုတာငါကြည့်ရသေးတာပေါ့ဒီပစ္စည်းမင်းစီမှာဘယ်လောက်တောင်ရှိသေးလဲလောလောဆယ်10ပလင်းပဲရှိပါသေးတယ်30ချက်အားလုံးမမလေးတွက်ပါပတ်စံတောင်းတဲ့ဘဏ်အကောင့်ကိုပို့လိုက်ပါ3,900,000အရင်ရောအတိုးရောတပြားမကြံပြန်ပေးမယ်အဲ့ဒီ3,000တန်စာချုပ်ကိုတော့မင်းဘာသာမင်းအကောင့်ဝယ်ဖို့ပဲတင်ထားလိုက်တော့စုချင်က3ရက်ပဲအချိန်ပေးထားတာငါတည်ငြိမ်ပြီးလုံခြုံတဲ့ကုန်ကျန်းအရင်မြစ်တစ်ခုကိုရှာရမယ်အပတ်ပြက်စေး360ပါကျွန်တော်တကယ်မတောင့်ခံနိုင်တော့လို့ပါကျွန်တော်လက်ထဲမှာ350ပဲရှိတယ်ဒီနေ့စာချုပ်ချုပ်ရင်အခုချက်ချင်းပတ်စံလွှဲပေးမယ်ဝက်တွေအေးခဲသားတွေအေးခန်းတွေအားလုံးကိုကျွန်တော်တာဝန်ယူမယ်တောက်သဘောတူတယ်ဒီ350ကတော့တကယ်ကိုတန်ဖိုးရှိတုံးလိုက်ရတာပဲတည်ငြိမ်သောကုန်ပစ္စည်းတူလောင်ယုံကိုစစ်ဆေးတွေ့ရှိရပါသည်ဟင်းလင်းပြင်ကုန်ရဲ့စကန်ဖတ်ခြင်းပြီးဆုံးပါပြီတူလောင်ယုံကိုဒီနေ့ကိုအမြဲတမ်းသတ်မှတ်ပြီးပါပြီမင်းကဘာဖြစ်လို့ဒီလောက်အများကြီးရှိတဲ့အယိုးမုံတွေကိုလိုချင်ရတာလဲအာဟာရတက်မြင့်မာတဲ့တိရစ္ဆာန်စာတစ်လုံးမလို့ပါကဘာမြေရဲ့ဈေးပေါ်တဲ့ဘေးထွက်ပစ္စည်းတွေကမကြခင်မှာကျင့်ကြံခြင်းလောကရဲ့ယတနာတွေဖြစ်လာတော့မယ်ဒီတစ်ချိန်ငါလိုချင်တာကရုပ်ရည်ထိမ့်သိမ့်စေတင်မကဘူးလမ်းကြောင်းဖွင့်လိုက်ပါတာမန်လူသားတွေတုံးတဲ့ဝက်သားကီလို1000ကိုတာမန်လူတစ်ယောက်ကဘလို့လုပ်ပြီးအချိန်မီစုဆောင်းနိုင်မှာလဲငါ့ကိုညာရဲရင်သူ့ရဲ့ဝိညာဉ်ကိုဆွဲထုတ်ပြမယ်တောင်းပန်ပါတယ်ပစ္စည်းပြင်ဆင်ရတာနည်းနည်းအချိန်ယူလိုက်ရလို့ပါတာမန်လူသားတွေတောက်သုံးတဲ့အေးတက်ရှိတဲ့ဝက်သားကီလို1500ပါတတ်မှတ်ချက်ထပ်ပို့ပြီးအောင်မြင်အောင်လုပ်ဆောင်ခဲ့ပါတယ်ဒါအပြင်ကီလို900ရှိတဲ့ဝိညာဉ်ရိုးမုံကိုလည်းလက်ဆောင်ဖြစ်ပေးအပ်ပါတယ်ဒီပစ္စည်းကိုတန်ချက်ကာတွေတုံးလုပ်တဲ့နေရာမှာထည့်သွင်းရင်ခန္ဓာရည်ကိုအနည်းဆုံး3ဆလောက်မြင့်တင်ပေးနိုင်တဲ့တခင်လေးကျွန်တော်တို့မျှော်လင့်ချက်ရှိသွားပြီဒါကတော့ရုပ်ရည်ထိမ့်သိမ့်စေးနဲ့အညစ်အကြေးစွန့်စေးလုံးတွေပါတာမန်လူသားတွေရဲ့ခန္ဓာကိုယ်ထဲကအညစ်အကြေးတွေကိုဖယ်ရှားပေးနိုင်ပါတယ်စက်တိုက်တောက်သုံးရင်ခန္ဓာကိုယ်ကိုပေါ့ပါစေပြီးကျန်းမာစေပါတယ်ဘေးထွက်ဆိုးကျိုးမရှိတဲ့ဝိတ်ကြစေပေါ်ဒါကတကယ်ကိုဘီလီယံချီတန်တဲ့လုပ်ငန်းကြီးပဲနောက်တစ်ကြိမ်လာရင်ကျွန်တော်လိုချင်တာကအဆင့်နှိမ့်စေးလုံးတွေတင်မဟုတ်တော့ဘူးနောက်တစ်ကြိမ်လာရင်ကျွန်တော်လိုချင်တာကအဆင့်နှိမ့်စေးလုံးတွေမဟုတ်တော့ဘူးတကယ်လို့တင်ကကျန်းမာရေးဖြစ်ဆွဲစာလာရောက်လာဆိုရင်တော့တကားကဟိုဘက်မှာပါကျွန်တော်ကစေးကုန်ကျန်းနဲ့ရန်ပုံငွေထုတ်မယ်မင်းကစစ်ဆေးမှုစံနှုန်းနဲ့အချိုးအစားပေါင်းစပ်မှုကိုတာဝန်ယူမဖြစ်နိုင်တာဒီလိုဆက်အဆင့်ပြုပြင်မှုမျိုးကလက်ရှိနည်းပညာနဲ့လုံးဝမလုပ်နိုင်ဘူးအမည်မသိအစွမ်းထက်တက်ကြွတက်ကပါလဲတခုခုလွဲချော်တာနဲ့လူသိနိုင်တယ်သိစေနိုင်တဲ့ပြဿနာကိုဖြေရှင်းပြီးရောစက်မှုအချိုးအစားကတသိန်းပုံတစ်ပုံကျမအစုရှယ်ယာ20%လိုချင်တယ်ပြီးတော့သူတည်တနာနဲ့ဖွံ့ဖြိုးရေးမှာလုံးဝပယ်ဖျက်ပိုင်ခွင့်ရှိရမယ်ပူးပေါင်းဆောင်ရွက်မှုအဆင်ပြေပါစေရှမ်းကျုပ်မင်းဒါကိုဘယ်ဆွစ်ဇာလန်အဖွဲ့အစည်းမှလုပ်ခဲ့တာလဲဒါကပြည်တွင်းထိပ်တန်းဇီဝနည်းပညာရဲ့အတွင်းထုတ်ကုန်တွေပတ်စံရှိရင်တော့ဝယ်လို့မရဘူး
အတွင်းစမ်းသပ်မှုလူဦးရေပြည့်သွားပါပြီကျေးဇူးပြု၍နာမည်အစစ်နဲ့တန်းစီပြီးသဘောတူညီချက်စာချုပ်ချုပ်ဆိုပေးပါချန်ရှင်းကျိုးကဒီလိုနတ်ဆေးမျိုးကိုဘဲကရလာတာလဲသူလွန်ခဲ့တဲ့ရက်ပိုင်းကတင်ကြွေးတင်နေသေးတာမဟုတ်ဘူးလားချင်းကျိုးဇီဝနီးပညာကိုတိုင်ကြားလိုက်သူတို့ကခွင့်ပြုချက်မရှိဘဲလိုင်စင်မဲ့ထုတ်ကုန်တွေကိုခိုးရောက်နေတာလို့ပြောလိုက်ဒါဆိုကျမတကယ်ပဲလူမရွေးမိတာလားချန်ရှင်းကျိုးမင်းကိုဒေဝါလီခံယုံတယ်မကပဲဘဝတဝက်လောက်ထောင်ထဲမှာဖြတ်တန်းစေရမယ်စမ်းတက်အရေးရဲ့တိတ်တိစကတသိန်းပုံတစ်ပုံမှာတည်ငြိမ်နေတဲ့အလှကုန်ပစ္စည်းရဲ့အမြင့်ဆုံးဘေးကင်းရေးစံနှုန်းနဲ့ကိုက်ညီပါတယ်မင်းပေးတဲ့ဖော်မြူလာအရ9000ပုံတစ်ပုံထိရောဆက်ပြီးရင်ကိုရင်းစီတွေကိုလျင်မြန်စွာခြေဖြတ်ပေးနိုင်ပြီးဇီဝကမ္မဖြစ်စဉ်ကိုလည်းကောင်းမွန်စေတဲ့လက်ရှိကိုလေးချိန်ကြာစေဈေးကွက်ကိုကျမတို့အပြတ်သက်သိမ်းပိုက်နိုင်လိမ့်မယ်ကမ္ဘာမြေပေါ်ကအစီအစဉ်ကတော့စတင်နေပြီဒါပေမဲ့အဓိကဈေးရည်ကကုန်ခါနီးနေပြီးပုံမကြီးမားတဲ့ကုန်သွယ်မှုကိုလှုပ်ဆောင်ရမယ့်အချိန်ပဲအားအင်တွေမတုံးမဲနဲ့ဒီလောက်ပြင်းထန်တဲ့အလင်းရောင်မျိုးထုတ်လွှတ်နိုင်တဲ့ဟုတ်လားမင်းတို့ရဲ့အလုပ်ယုံကပေါလုံးလို့အမားယွင်းဖြစ်နှုံမြင်မာနေတာဒါရှိလာပြီဆိုရင်တော့စားချက်နီးနဲ့ဝိညာဉ်အမှုန်နီးပညာတွေကြောင့်ကုန်ကျစရိတ်30%ကျဆင်းသွားပြီးအခုသူကထိရောက်မှုကိုပြောင်းလဲစေမယ့်အရာကိုထပ်ထုတ်လာပြန်ပြီဒီတစ်ချိန်မင်းပါလို့ခြင်းလဲနုပြိုစေတဲ့ဆေးလုံးဖော်မြူလာနဲ့အစီချဆေးဖော်မြူလာပို့လို့ခြင်းနဲ့ပြီးတော့မင်းတို့မလို့ခြင်းတဲ့ဆေးဖော်ဆက်မှုကထွက်လာတဲ့စွန့်ပစ်ပစ္စည်းဝိညာဉ်သားရဲ့အယိုးတွေကိုလည်းအားလုံးထုတ်ပိုးပြီးကျွန်တော်ကိုပေးပါဝိညာဉ်စွမ်းအားမရှိတော့တဲ့စွန့်ပစ်ပစ္စည်းတွေကိုမင်းကဘာလို့မလို့လဲကဘာမြေပေါ်ကဝက်မွေးမြူရေးချန်နယ်မှာဝက်အကောင်ပေါင်းရာနဲ့ချီကအစစ်မြစ်အစားအစာတွေကိုစောင့်မျှော်နေကြတာလေဒီနေ့ကစပြီးချင်းရွာလက်နက်ပစ္စည်းကိုင်းကကန်လန်လောကမှာကျွန်တော်ရဲ့တူးတဲ့သောကိုယ်စားလှယ်ဖြစ်လာမဲ့ဂျားခံကုန်တယ်တွေရဲ့ကဘာနှစ်ခုကုန်သွယ်မှုပြောပွဲရှင်ပွဲကအခုမှတကယ်စတင်တာပါတင်တို့ကုမ္ပဏီရဲ့ချင်းရှင်းရေးကအတွင်းပိုင်းမှာတင်ကြိုတင်မှာယူမှုပမာဏတန်တရားကျော်သွားပြီလို့ကြားပါတယ်ကျန်းနယ်ပြည်နယ်ရဲ့ကိုယ်စားလှယ်အခွင့်အရေးကိုကျွန်တော်ကိုအခွင့်အရေးတစ်ခုပေးလို့ရမလားခင်ဗျာကြိုတင်မှာယူမှုတန်တရားကျော်တယ်ဟုတ်လားချန်ရှင်းကျိုးမင်းရဲ့အဲ့ဒီလိုင်စင်မဲ့ထုတ်ကုန်တွေကစေဝါကုတ်ကဲရေးဌာနရဲ့စစ်ဆေးမှုကိုခံနိုင်ရရှိပါမလားဥက္ကဋ္ဌကျိုးစိတ်ပူပေးတာကျေးဇူးတင်ပါတယ်ချင်းကျိုးဇီဝနီးပညာရဲ့ထုတ်ကုန်အားလုံးဟာအမြင့်ဆုံးအဆင့်အစိတ်တောက်ကင်းစင်ကြောင်းစစ်ဆေးမှုအောင်မြင်ပြီးသားဖြစ်ပြီးတရားဝင်ခွင့်ပြုချက်လည်းရရှိထားပြီးဖြစ်ပါတယ်ကျန်တဲ့မင်းတို့တိုင်ကြားဖို့လူရှာနေတဲ့ကိစ္စကတော့စီးပွားရေးလုပ်ငန်းနာမည်ဖြတ်မှုနဲ့အခုရဲစခန်းမှာလက်ဖက်ရည်တောက်နေရပါပြီကိုယ်စားလှယ်အခွင့်အရေးကိစ္စကိုတော့မနှက်ဖြန်ကုမ္ပဏီကိုလာပြီးဆွေးနွေးပါစနစ်ရဲ့လုပ်ပိုင်ခွင့်များကိုတရားဝင်အဆင့်မြင့်တင်ပြီးပါပြီအလက်စားတူလောင်မှုကိုဖွင့်လှစ်လိုက်ပါပြီနှစ်ဖက်ကုန်သွယ်မှုလမ်းကြောင်းကိုအပြည့်အဝဖွင့်လှစ်လိုက်ပါပြီချင်းရွန်ကားရဲ့ထုတ်ကုန်အစ်စ်စီးနှင်းတကြားအရသာမဟုတ်မှန်ကြီးမုံနက်သက်ကြွေတဲ့ပစ္စည်းတွေရပါပြီဒီရတာကတန်ဖုံးနှက်မင်းကြီးရဲ့နန်းတွင်းတကြားထက်ဆဲဆမကပိုပြီးစစ်မှန်တယ်ဒီရတာကတယ်လီဖုန်းနှက်မင်းကြီးရဲ့တကြားထက်တောင်ဆဲဆလောက်ပိုပြီးတန့်စင်နေပါလားတကီလိုကိုဝိညာဉ်ကြောက်တုံးအနေစား30တုံးပဲအခုလောလောဆယ်ကန့်သက်ချက်အနေနဲ့တယောက်ကို2ကီလိုပဲရပါမယ်ငါနှစ်ဆပေးမယ်ငါအကုန်ယူမယ်အကုန်လုံးငါ့ကိုရောက်ပါဒီမှန်ကချွေးပေါက်လေးတွေအထိပါအကုန်အထင်ရှားမြင်နေရတာပဲဒါဟာတကယ်ကိုမှုံဝင်ပစ္စည်းပဲဖြစ်ရမယ်ဝိညာဉ်ကြောက်တုံးအနေစားတုံးကိုမှတ်တစ်ချက်ပဲဝိညာဉ်ကြောက်တုံးတုံးနဲ့ပဲလားဒါဆိုငါ့ကိုအချက်20ပေးပါခိုင်းချုပ်ကြီးရေငါတို့ချမ်းသာပြီဗျာတရက်ထဲရလိုက်တဲ့ဝင်ငွေကအရင်တုန်းကတစ်လားလုံးလောက်ရတာထက်တောင်သာသေးတယ်ဒီလိုတန်ဖိုးနေတဲ့ပစ္စည်းတွေကငါတို့ဝိညာဉ်လောကမှာတော့အကြီးအကျယ်ရိုက်ခတ်မှုဖြစ်စေမဲ့လက်နက်တွေဖြစ်လာတဲ့ဒီကုန်ပစ္စည်းတွေရောက်လာတဲ့သတင်းကိုလှုပ်ဝက်ထားပါအပြင်လူတွေကိုတော့ဒါတွေဟာဂိုင်းရဲ့အကြီးအကဲယွန်ရှာရှာယူဆောင်လာတဲ့အထူးပစ္စည်းတွေလို့ပဲပြောလိုက်ပါဂိုင်းချုပ်ကဝမ်ပေါင်ဖွဲ့ကိုစိုးရိမ်နေတာလားငါတို့တွေဝမ်ပေါင်ဖွဲ့ရဲ့အကျိုးမြတ်ကိုတွားထိခိုက်မိပြီလေသူတို့တွေအနံ့ခံမိသွားလောက်ပြီတကြားတန်3ဆဲစားတန်20နဲ့အစင်းမြင့်မှန်အချက်2000အားလုံးကိုဂိုင်း3ခုစီကနေအကုန်စုဆောင်ပေးထားပြီးပါပြီကုန်ပစ္စည်းတွေကိုတိုးလောင်ယုံနဲ့တွင်းလိုက်အလက်စားတိုးလောင်ယုံကိုဖွင့်ပြီးတဲ့နောက်မှာတော့တစ်ဖက်လောကကိုကုန်ပစ္စည်းတွေပို့တဲ့အခါတစ်တာအနေငယ်ပဲမဟုတ်တော့ပဲတန်ပေါင်းများစွာကိုတခါတည်းပို့နိုင်တော့မယ်တကြိုးတစ်ခုလုံးမှာအဆင့်အမြင့်ဆုံးဖြစ်တဲ့အလိုလျောက်စက်ယုံလိုင်းဟာကုန်ထုတ်လုပ်မှုကို10ဆက်လောက်တိုးတက်စေမှာပါ3လအတွင်းမှာစမ်းသက်လက်ပတ်မှုတွေအားလုံးပြီးစီးပါလိမ့်မယ်နေ့လုံးနဲ့အင်ဂျင်နီယာအဖွဲ့ကိုပတ်စံ2ဆပေးမယ်အဆိုင်3ဆိုင်ခွဲပြီးလောက်ပါတလားခွဲအတွင်းမှာပထမဆုံးကုန်ပစ္စည်းအတုပ်ထွက်လာတာကိုငါမြင်ချင်တယ်ရန်ပုံငွေကလောက်ပါမလားရန်ပုံငွေကပြဿနာမဟုတ်ဘူးတတိယမြောက်ကုန်ထုတ်လုပ်မှုလိုင်းကိုလည်းချက်ချင်းစတင်လိုက်ပါတတိယမြောက်လိုင်းဟုတ်လားအဆင့်မြင့်အိတ်ဆက်ချင်းဆိုင်ရာကုန်ပစ္စည်းတွေလေတကယ်လို့ဘေးထွက်ဆိုးကျိုးမရှိပဲအိတ်မပြောတဲ့ယောဂါကိုကုသပေးနိုင်မယ်ဆိုရင်ဒါဟာအလှအပရေးရထက်တောင်လူတွေကိုပိုပြီးအယူမှုဖြစ်စေမှာပဲကုန်မှတ်တစိတ်ကိုချင်းကျိုးစိတ်ငြိမ်အမွေးတိုင်လို့မှတ်ပုံတင်လိုက်ပါဒီညငါဒီဇယ်မီဆက်တွေနဲ့ရှာဖွေရေးမီးမောင်းတွေကိုယူပြီးနောက်ထပ်ရတနာတိုက်တစ်ခုကိုတွားဖွင့်အောင်မယ်မစ္စတာချန်ရဲ့အစွမ်းထက်တဲ့နက်ဖျားဆက်ပစ္စည်းတွေကငါတို့ခိုင်းပေါ်မှာတကယ်ကိုကြီးမားတဲ့ကျေးဇူးတရားတွေရှိပါတယ်ဗျာအကြီးအကဲဝေစိတ်တည်ငြိမ်ဝိညာဉ်ဆေးလုံးတွေအစင်သင့်ဖြစ်ပြီလားစိတ်တည်ငြိမ်ဝိညာဉ်ဆေးလုံးဟာအစင်မြင့်ကျင့်ကြံသူတွေတရားမှတ်တဲ့အခါစိတ်တည်ငြိမ်ဖို့နဲ့စိတ်ဆိုးဝါးမှုတွေကိုတားဆီးဖို့အတွက်အသုံးပြုတာဒီတော့ကဘာမြေပေါ်မှာဆိုရင်ဒါဟာပြင်းထန်တဲ့အိမ်မပျော်ယောဂအတွက်အကောင်းဆုံးဆေးစွမ်းတစ်ခွက်ဖြစ်လာမှာပဲကုမ္ပဏီရဲ့အခြေစိုက်စခန်းကိုဒီဘိုချက်မနေရာမှာထားပြီးဘေးပတ်ပတ်လည်ကဆေးဆိုင်တွေနဲ့အိတ်ဆက်ချင်းကုသရေးစင်တာ9ခုကိုပါဖြန့်ကျက်ပြီးချိတ်ဆက်ထားလိုက်ရင်မြို့တစ်မြို့လုံးရဲ့ဈေးကွက်ကိုလွှမ်းမိုးထားနိုင်မှာပါဟုတ်ပြီဒါဆိုအစီအစဉ်တိုင်းပဲလုပ်ကြစို့ဥက္ကဋ္ဌချန်ဆေးဘက်ဆိုင်ရာနဲ့အလှအပလောကရဲ့ထိပ်သီးပုဂ္ဂိုလ်ဖြစ်တဲ့ကုချန်ရွယ်ရောက်နေပြီးလက်ပကန်းထဲမှာစောင့်နေပါတယ်ရှင်သူယူလာတဲ့ဆေးမွေးတိုင်ကတကယ်ပဲအာနိသင်ရှိလို့လားဟုတ်ပါတယ်ဆရာကျွန်တော်တို့စမ်းသပ်ကြည့်ပြီးပါပြီတကယ်ကိုထူးခြားတဲ့အာနိသင်ရှိပါတယ်စိတ်ဝင်စားစရာပဲငါအိပ်ပျော်တော့မလို့ပဲအနှစ်20အတွင်းမှာဒါဟာပထမဆုံးချိန်ပဲနောက်တစ်နေ့တွင်အိယာမနိုးလာပြီးဝမ်းသာအားရဖြင့်ဒါကတကယ်ကိုအံ့ဖွယ်စေပဲငါရဲ့အိမ်မပျော်တဲ့ယောဂပျောက်သွားပြီဥက္ကဋ္ဌချန်ချင်းကျိုးစိတ်ငြိမ်အမွေးတိုင်ရဲ့ပထမဆုံးအတုပ်ကထွက်လာတာနဲ့ချက်ချင်းပဲဈေးကွက်ထဲမှာရောင်းအားအကောင်းဆုံးဖြစ်သွားပါတယ်ကောင်းပြီအခုကစပြီးငါတို့ရဲ့စီးပွားရေးအင်ပါယာကိုတရားဝင်စတင်ချက်ထွင်ကြစို့အကြီးချင်းစန်းအဖျော်မကာနဲ့အန်ဆန်ရလန့်စီတွေကိုဈေးကွက်ထဲအကုန်ဖြတ်လိုက်ပါပြီးပထမအဆင့်မှာတင်ဝင်ငွေဘီလီယံ90ကိုကျော်လွန်သွားပါပြီဘီလီယံ90
လွန်ခဲ့တဲ့6လကကျွန်တော်မှာယွန်း3သိန်း9000နဲ့လမ်းပြောင်းနေခဲ့တာပတ်စံရှာတာကပထမအဆင့်ပဲရှိပါသေးတယ်မစ္စတာချန်ရှင်ယူဆောင်လာတဲ့အလိုလျောက်ဆက်ရန်ရကြီးတွေကတကယ်ကိုအံ့ဩဖို့ကောင်းတာပဲတောင်လိုပုံနေတဲ့တန်ရိုင်းတွေကိုခဏလေးတွင်းမှာပဲစစ်လက်နက်ပစ္စည်းတွေအဖြစ်ပြောင်းလဲပေးနိုင်တယ်နော်ဒါကအစပဲရှိသေးတာပါနောက်ဆိုရင်ဒီထက်မကတဲ့ခင်မီစက်မှုစုံကြီးကိုဒီဝိညာဉ်လောကထဲမှာငါတိဆောက်ပြမယ်ဒီဆက်တွေသာဆက်ပြီးလက်ပတ်နေမယ်ဆိုရင်ငါတို့ချင်းရန်ကိုင်းဟာဒီနယ်ပယ်တစ်ခုလုံးမှာအင်အားကြီးဆုံးဂိုင်းဖြစ်လာတော့မှသိကြတယ်ဒါပေမဲ့မစ္စတာချန်ဝန်ပေါင်ဖွဲကလူတွေကတော့ငါတို့ရဲ့လှုပ်ရှားမှုတွေကိုသတိထားမိသွားပြီးစောင့်ကြည့်နေကြပြီးသူတို့တွေနှောက်ယှက်လာနိုင်တယ်သူတို့လာရဲရင်လည်းလာခဲ့ပေါ်ငါမှာကဘာမြေရဲ့ဤပညာတွေရှိတဲ့၍ဘသူကမှကြောက်နေစရာမလိုဘူးသူတို့ရဲ့တမယိုးကြကျင့်ကြံခြင်းတွေကိုငါရဲ့စက်မှုခေဦးအရှိန်ဟုန်နဲ့ထိတ်တိုက်ရင်ဆိုင်ပြရုံပဲ